မလေးနေပြောဟိုစိတ်ထဲမှာတဏှာယူကျင်လို့ဒီလိုတွေရိုက်တာမဟုတ်ဘူးကျွန်တော်ဟိုဒီလိုလေးတွေရိုက်မှသဘောကျသူတို့ကျွန်တော်စိတ်ချမ်းသာစေချင်အဲ့တော့ကျွန်တော်ကရိုက်ပြရတာရိုက်ပြရတဲ့တော့တစ်ဖက်မှာလည်းကျွန်တော်မှာအပူပင်နေရှိပါလေခင်ဗျာဘာလို့လဲဆိုတော့တစ်ဖက်ကလည်းကျွန်တော်သဝင်နေတိုးပြီးတော့တပုတ်ရိုက်ရင်အဲ့တပုတ်ကိုကျွန်တော်အဲ့ဒီလောက်ထားနေပါနဲ့ဆိုဥမာ9ရက်10ရက်ကြာရထားလိုက်ပေါ့ဒါပေမဲ့အဲ့ပြီးတော့တင်းပြီးသွားရင်နောက်ထပ်15ရက်လောက်ကိုကျွန်တော်ပြဿနာရှင်းနေတာနေ့နဲ့တူပါကျွန်တော်6လာဆိုတော့ကျွန်တော်ယူလုံယူကျင်လာပြီအဲ့တော့အဲ့လိုမျိုးတွေကျွန်တော်စဉ်းစားလို့မရဘူးကိုဘာလုပ်လဲဆိုတော့ကုသိုလ်တော့ပိုးရတော့ဖះပိုးပြီးတော့ရှက်ကုန်မိတယ်ကျွန်တော်စဉ်းစားလို့မရဘူးဖះပဲရှက်ကုန်နေတော့လဲကျွန်တော်ခုဘယ်လိုပြောစူးစားတာပေါ့စာရီပိုးဖက်လာတယ်ကျွန်တော်စာရီဟိုဟာဗီဒီယိုတွေတော့အရင်ကျွန်တော်တိတ်မကြည့်ဖြစ်တော့ဘူးအခြားဟာတွေရောဘာတွေရောပေါ့နော်ကျွန်တော်စာရီပိုးဖက်လာတယ်စာရီပိုးဖက်လာပြီးတော့ကျွန်တော်ရဲ့ဒီအားလုံးသဘောကျတဲ့ဖရိန်လေးတွေမှာကျွန်တော်ဘယ်လိုခွဲထုတ်ရမလဲအဲ့ဒါအောင်မှာကျွန်တော်နောက်ပိုင်းနောက်ပိုင်းနေဒီတက်မကကျွန်တော်လူတွေတလုံးစုံတလုံးထိထိမမိနဲ့သဘောကျမဲ့တော်ကြီးတွေလာမှာအဲ့လေကြီးတယ်မို့ကျွန်တော်လာအောင်လာမှာအဲ့ဒါတွေလာမှာဒီရက်ထဲမှာလည်းလာရတယ်နှစ်ပုတ်သုံးပုတ်နောက်ပိုင်းဒစ်တက်ကောင်းတဲ့တော်ကြီးတွေလာအောင်မှာတတော်တင်တဲ့ဗီဒီယိုမှာတော့ common လေးတွေတော်တော်များပါလာတွေ့ရနော်ပါတော့မှာခုတပုတ်တောင်ရှိအောင်မယ်ခုနှစ်ယောက်မုံညုံနဲ့နတ်သမီးများဆိုတာအဲ့ဒါရိုက်ဖို့ရှိမယ်အဲ့ဒါရိုက်ဖို့ရှိမယ်နည်းနည်းကျွန်တော်နေရာလေးတွေကျွန်တော်နည်းနည်းချိန်နေလို့နေရာလေးတွေရိုက်အဲ့ common လေးခုနှစ်ယောက်နဲ့ဘလိုပုံသံမိုးလေးထွက်လာမယ်ဆိုတော့လည်းမသိဘူးဒါအစားဆုံးတော့ဟောကွယ်ကြီးအောင်ရိုက်မှာပါကျွန်တော်၃-၄ဘိုင်းစာလောက်ဖြစ်လိမ့်မယ်သူကတော့တောင်းမှမတူဘူးလားအကိစ္စတော့ပြောမနေပါနဲ့မျက်ရည်နဲ့မျက်ခွာကျွန်တော်လည်းဟိုဘာဖြစ်လာလဲဆိုတော့အရင်တော့ကျွန်တော်ပြောသလိုပေါ့ဟိုတယောက်နှစ်ယောက်နဲ့ရိုက်တော့တော့တောင်းတူတယ်ကွာခုနည်းနည်းလေးများတဲ့ခါကျပို့ပို့ကြီးဆိုတယ်ဆိုတဲ့ခါကျကျွန်တော်ဘေးမှာရှိတဲ့ခုဟိုကျွန်တော်ဘေးမှာရှိတဲ့ခုကိုအမောင်ကဲတို့တော့ကျွန်တော်ညီလေးခုချက်ကားတို့သူတို့တတ်တည်ထားပြီးတော့ကျွန်တော်ကဟိုအလုတ်လုံနေတာပါလို့ကျွန်တော်ပြောနေရပါတယ်။တဝင်းတူတော့ level မြင့်လာပြောသိတယ်မလား။အဲ့ level မြင့်တဲ့ဥစ္စာကိုကျွန်တော်ကိုယ်ကလည်းပဲသဘောကျတာကပုံမလေးနေပြောဟိုစိတ်ထဲမှာတဏ္ဍာယူကျင်လို့ဒီလိုတွေရိုက်တာမဟုတ်ဘူး။ကျွန်တော်ဟိုဒီလိုလေးတွေရိုက်မှသဘောကျ။သူတို့ကျွန်တော်စိတ်ချမ်းသာစေချင်အဲ့တော့ကျွန်တော်ကရိုက်ပြရတာ။ရိုက်ပြရတဲ့တော့တစ်ဖက်မှာလည်းကျွန်တော်မှာအပူပင်နေရှိပါလေခင်ဗျာ။ဘာလို့လဲဆိုတော့တစ်ဖက်ကလည်းကျွန်တော်တဝင်းနေတိုးပြီးတော့တပုတ်ရိုက်ရင်အဲ့တပုတ်ကိုကျွန်တော်အဲ့ဒီလောက်ထားနေပါနဲ့ဆိုဥမာ9ရက်10ရက်ကြာရထားလိုက်ပေါ့။ဒါပေမဲ့အဲ့ပြီးတော့တင်းပြီးသွားရင်နောက်တော့ဒီ15ရက်လောက်ကိုကျွန်တော်ပြဿနာရှင်းနေတာနေ့နဲ့တူပါကျွန်တော်ရှင်းနေတာအဲတဝင်းတူတဲ့ကိစ္စအဲဖြစ်သွားတဝင်းဟောမင်းကတော့ခီလဲကောင်းတော့အဲတော့ခီကောင်းတာကြောင့်လဲတဝင်းပို့တူတာမျိုးတွေဖြစ်လာတော့ခီကောင်းလာနေတဲ့တဝင်းတူတာမှအရင်တော့ဆိုရင် तू ကျွန်တော်တဝင်းတူပြီးဆိုကျွန်တော်တော့ခီတစ်ခုပိတ်ထည့်လိုက်တာပြီးသွားရဆိုရင်ကိုက तू နားရွာပါကျွန်တော်ပြောတဲ့စကားတွေအကုန်လုံးကကျွန်တော်ကဒီကျွန်တော်ရိုက်တဲ့ဗီဒီယိုဘော်ဒီမရောက်ခင် तू နားရှိကိုအရင်ရောက်ပြီးသား तू နားရွာပါ तू အဲ့လိုမျိုးဖြစ်နေပြီကျွန်တော်မှရှင်းပြတယ်အစ်အစင်မပြေနိုင်တော့ကိုကနောက်ပိုင်းတော့မချောဆရာကိုတယောက်ဒီပိုင်းလာတော့မှာလောဆရာဆက်အောင်မတက်သေးဘူး9ယောက်နေရင်တက်မှာပထမဟိုမှာဟို2ယောက်နဲ့မှာနည်းနည်းပြဿနာရှိသွားပြီ2ယောက်နဲ့မှာပြဿနာရှင်းတယ်ရှင်းလဲပြီးဟိုတင်လိုက်တယ်လေးထပ်ပေါက်တယ်ဟိုဟာအမလီ KTV သွားရင်မိမကိုဘလို့ဖြေရှင်းလဲဆိုတဲ့လေအဲ့ဒါတော်တော်ပြုတ်ကလေးရိုက်လိုက်မယ်ဆိုရိုက်လိုက်တာရိုက်လဲရိုက်ကောအပြင်ရောက်ပြီဆိုရင်ကျွန်တော်ဖုံးဆက်တာတွေအကုန်လုံးကအရင်တော့ကမယုံဘူးကပိုမယုံတော့ဘူးဘာလို့ကျွန်တော်မှာအဲ့ဒီလက်ကွက်တွေကိုကျွန်တော်ကအပိုင်နေရှိထားဆိုသူတိတ်သူစိတ်ထဲမှာထင်ထတာပေါ့နော်တထင်းတိုင်းကွာကျွန်တော်ကောင်းကောင်းမွန်မွန်သွားလို့ဖုံးဆက်ပြီးဆိုတော့သူ့မှာမယုံတော့ဘူးအဲ့လိုမျိုးတွေဖြစ်နေပါလေ။ကကျွန်တော်ဆယောက်ဒီမတက်သေးပါဘူး။ကျွန်တော်အရင်ရိုက်မယ်။9ယောက်ရိုက်ပြီးတော့9ယောက်တင်ပြီးတော့ကျွန်တော်ပြဿနာတခုရှင်းရမယ်ဆိုတော့ကျွန်တော်သိတယ်။တဝင်းတိုးတဲ့ပြဿနာကို9ယောက်ဖြေရှင်းလို့အောင်မြင်ပြီးဆိုတော့ကျွန်တော်ဆယောက်ဒီရိုက်။အဲ့တော့ပိတ်သက်ကလည်းသိချင်ကြတယ်ဒါဟိုကနေဦးအစမှဒီအတန်လေးပေါ့နော်ဒီမိန်းမအတန်ဒီမိန်းကလေးအတန်ဒါမွန်ညိုရဲ့ချစ်သူဆိုတာသိကြတယ်ပေါ့နော်။နောက်ပိုင်းသိလာကြတယ်။အဲ့တော့ဒီအတန်ရှင်ကိုဘယ်တော့ထုတ်ပြမှာလဲ။လာမှာကျွန်တော်ဒီနေ့တည်းမှာအချားမီဒီယာတွေလည်းကျွန်တော်ဟိုပါပေါ့ညီကိုတွေလိုပုံစံမျိုးတွေနဲ့ကျွန်တော်ကန့်လန့်မှုတာရှိတယ်ကျွန်တော်ကွန်မလေးနဲ့ဖြူမယ်ဆိုပြီးတော့ကျွန်တော်ဒါကျွန်တော်ပထမဆုံးဟိုပွတ်ထုတ်ပေးခဲ့တာလည်းပဲကျွန်တော်ဒီနေရာလေးကိုအရာသွင်းပေးခဲ့တာလည်းဒီ36မြန်မာကနေကျွန်တော်ပထမဆုံးပွတ်ထုတ်ပေးခဲ့တာအဲ့ဒီတူကကျွန်တော်ပထမဆုံးအချိန်ကျွန်တော်ကွန်မလေးနဲ့ကျွန်တော်နဲ့အလူလူအင်တာဗျူးတဲ့အချိန်ကြိုင်လည်းကျွန်တော်ဒီအင်တာဒီ36နဲ့ကျွန်တော်အရင်ဆုံးဖြူမှာပါမကြပါဘူးနောက်56လောက်ဆိုလို့ကျွန်တော်ဒီသူမျက်နှာလေးကျွန်တော်ပြလို့ရအောင်ပေါ့တစ်ဖက်ကိုလည်းသူ့မိသားစုလည်းကျွန်တော်ချုပ်အောင်မယ်လေအဲ့တော့မပိုင်မဆိုင်မနဲ့ချုပ်ကုန်အိုင်ဒီဘက်ကုန်ပါဆိုလို့ပါဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ချစ်သူတက်တန်းဆိုဘလော့ကြည့်ပါလိမ့်အဲ6-9လောက်ရှိပြီပေါ့ဘလို့အောင်မြင်ကြရပါ့ပေါ့အဲ့ဒီကြည့်ကြရပါ့ပေါ့ဟုတ်တယ်ကျွန်တော်ထမင်းကနေဆိုရင်ခါတည်းကအဲ့တော့သူ့ရဲ့ support တွေကတော့တောက်လျှောက်လုပ်ပေးကြတာပေါ့နော်ပါတာပေါ့အကွယ်ချစ်သူမျိုးဖြစ်မလဲဘူးလို့ပြောအမေလိုအမလိုအဲ့ဒီလိုမျိုးပဲပြောရမှာပေါ့ဘာလို့လဲဆိုတော့တခါတခါကြာရင်ဟိုနားပူအောင်နေပြောတာကျွန်တော်လည်းအသက်ငယ်တဲ့နားပူအောင်နေတင်တယ်အဲ့တော့ကျွန်တော်အမေလိုဖြစ်သွားတခါကြာရင်လည်းဟိုအာတဲတဲမမောလေးကစပြီးတော့လိုက်ပြောတဲ့ခါကျအမလိုအဲ့ကြောင့်လို့ကျွန်တော်တက်ကတော့အမေလိုအမလိုချစ်သူရတာ
好。